นี่เราลงมาอูลงเลยรู้แล้วรู้แล้วใช่มั้ยรู้แล้วรู้แล้วใช่อายป่ะเนาะไอ้น้องมีตาทุกคนอ่ะอภัยไม่ရှိတော့ဆိုတော့ဒါชွေတောင်းကြိုးอ่ะလို့ပြောมั้ยအဓိကအဖေတယောက်ရဲ့ကာကွယ်ไม่ရှိတော့ဘူးเนาะကာကွယ်แม่လူတယောက်တော့ไม่ရှိတော့ဆိုတော့ရှင်တော့ไต่ไข่တွေอ่ะအများကြီးဝင်လာมาပဲခံစားတော့အခုရှင်ကတော့ဟိုတက်ရှိရှင်ညာလည်းမရှိတော့တဲ့ခါကျသူ့ကားပြန်ကြည့်လို့ရှိရင်တော့သူ့ပြိတ္တတယောက်တွေလည်းပြန်ကြည့်ခံစားရတာပေါ့အဓိကပြောငါးဖေငယ်တော့ဘလို့ပါလားဆိုတဲ့ဟာတွေတော့ရှိရပါဘူးလက်တွေ့ဘဝမှာဆိုလို့ရှိရင်အဖေကဘယ်လိုပြောလဲပျော်ပျော်ရဲနေတယ်အဖေကအရင်ပျော်ပျော်နေတယ်ဒါပေမဲ့ तू ကဟိုအကုန်လုံးတည့်တဲ့အချိန်မှာ तू ကအရက်တောက်တတ်တာပေါ့နော်အရက်တောက်ပြီးတော့ဟိုအကုန်လုံးပျော်ပျော်ရှင်မဲ့ तू ကအရင်အစတတ်တာအဓိကအရင်လိုက်စတတ်တာပေါ့ကျွန်တော်ကတော့အဖေဆုံးတဲ့အချိန်မှာ22ဝန်းကျင်ပေါ့နော်तू आ तू ก็တော့ဟိုလောက်ရှိမှာ16လောက်တော့ရှိမှာအငယ်ဆုံးကတော့8တန်း9တန်းအရွယ်လောက်ပဲရှိမှာခင်ဗျာဇက်တီခဲ့တာရှိရင်ဒီ channel လုံးမှာဟိုလောင်းလေလူရဲလူရဲရှိမလူရဲလူရဲရှိအများကြီးပေါ့နော်အိမ်တော်မိသားစုတစ်ခုကအဖေမရှိတော့ဘူးဆိုတော့ဒါရွှေတောင်းကြိုးလို့ပြောမယ်အဓိကအဖေတယောက်ရဲ့ကာကွယ်မရှိတော့ဘူးပေါ့နော်ကာကွယ်မဲ့လူတယောက်လုံးမရှိတော့ဘူးဆိုလို့ရှိရင်တိုက်ခိုက်တယ်အများကြီးဝင်လာမှာပဲဒါရဲ့အားလုံးကိုကျွန်တော်တင်ရခံဇက်တီနိုင်ခဲ့တယ်အဲ့တော့လေဟိုအိုးဘလုံးလေအဲ့တည်းအဲ့ရွေလောက်တည်းကအကူဆိုတာကိုကိုဒီမိသားစုအဖေမရှိငါကွာကာကွယ်ရမယ်ဆိုတဲ့စိတ်တစ်ခုနဲ့ပဲအဖေတယောက်လိုအကူတယောက်လိုမိသားစုကကျွန်တော်အုပ်ချုပ်ခဲ့ပါတယ်ခင်ဗျာဆိုရင်လည်းစိတ်ရဆိုတာထက်ဘယ်လိုပြောမလဲအိမ်တော်ကြပြီးတော့ပို့ဆိုးတော့ဘလုံးမိသားစုအဖေထားခဲ့တဲ့မိသားစုရောကျွန်တော်ကိုပိုင်မိသားစုလေးနှစ်ခုလုံးအတွက်ဟိုကာကွယ်မှုပေးနိုင်တဲ့ယောက်ျားတယောက်ဖြစ်အောင်ပဲကိုကိုအကောင်းအောင်ကြိုးစားခဲ့ရပါဟိုဆိုရင်လည်းစိတ်ကတော့မရှိပါဘူးကိုလည်းကိုကိုလည်းယုံကြည်ချက်အရင်ကရှိပါတယ်နော်ဟာကိုအဖေလိုပဲအကြရတယ်အဖေအောင်ကြိုးစားမယ်ဆိုတော့စိတ်တစ်ခုတည်းပဲကျွန်တော်နေခဲ့ပါတယ်ဘယ်လိုလဲမြင်ပြီးတော့ကျွန်တော်ကဟိုအဖေရှိတဲ့အခါတည်းကဟိုမှာမိသားစုကဟိုဘာပဲလုပ်လို့စီးစီးလုံးလုံးတိုင်တိုင်မင်မင်နဲ့လုပ်တာများတယ်များတဲ့အတွက်ဟိုအခက်ခဲရတော့ရှိရပါဘောဒါပေမဲ့ရင်းဆိုင်နိုင်ပါတယ်ကျွန်တော်အရင်ဟိုလိုကြီးတော့မရှိပါဘူးဒါအခုမှပဲတဖန်ပြန်ပြီးတော့ဟိုအနုပညာလုပ်ပြန်လုပ်မယ်ဆိုပြီးတော့အဲ့တိုင်မင်ပြီးတော့ကျွန်တော်ဒီဇလန်းတွဲလေးပြန်ပြီးလုပ်ခဲ့တာပါအဲ့လိုပဲပြောပြီးတော့လေအခုကျွန်တော်ဆုံးမပြောလို့ပေါ့နောက်နှစ်လပိုင်းကျရင်အဖေ10နှစ်ပြည့်ရှိတယ်လေအဲ့10နှစ်ပြည့်အတွက်လည်းကျွန်တော်အဖေတို့ documentary ပေါ့ biography ပေါ့ biography movie သဘောမျိုးရိုက်ဖို့စီစဉ်ထားပါတယ်အဲ့အမိလေးပေါ့နော်အဖေကိုဟိုမှတ်မိနေတဲ့ပိတ်တက်လည်းရှိမယ်မေးပြဝဲပိတ်တက်လည်းရှိမှာပေါ့နော်ပိတ်တက်လေးတို့အမှတ်တရလေးပေါ့အဖေတို့တားရည်နေလုပ်ပေးနိုင်တယ်မှတ်ကြောက်လေးတစ်ခုဖြစ်အောင်ရိုက်ဖို့စီစဉ်ထားပါတယ်လက်တွေ့ဘဝမှာဆိုလို့ရှိရင်အဖေကဘယ်လိုပြောလဲပျော်ပျော်ရဲနေတယ်ဖေကအရင်ပျော်ပျော်နေတယ်ဒါပေမဲ့ तू ကဟိုအကုန်လုံးတည့်တဲ့အချိန်မှာ तू ကအရက်တောက်တတ်တာပေါ့နော်အရက်တောက်ပြီးတော့ဟိုအကုန်လုံးပျော်ပျော်ရှင်မဲ့ तू ကအရင်အစတတ်တာအဓိကအရင်လိုက်စတတ်တာပေါ့မိသားစုပုံမှာဆိုလို့ရှင်လဲဟို तू ပျော်ပျော်ရှင်မဲ့ကျွန်တော်တို့လူဝဲနေလာတာပါရုပ်ရှင်ကားတွေအတိုင်းအောင်ပဲဖြစ်မှာတိတ်မပေါ့ဦးမောတဲ့တယ်ပြီးတော့ဘယ်လိုရောလဲအသားရည်ကိုဘယ်လိုตุ๊ดาเนี่ยก็อเมียนเนี่ยตัวป่วยท่องนี่นะเราเราตะคายณาถ่ายอ่ะยังแค่ไงเงินลงมาဆိုလို့ရှင်လဲဟုတ်တယ်ဇက်ခုံဟော်ကြီးပါကြုံကြီးเนี่ยတက်တက်ခိုင်းရောပေါင်ကြီးပါဖြဲခိုင်းတာတော့ไตควันโดကြီးฉခိုင်းတာอะยังป่วยท่องเงินลงมาတော့ชัดตาบ่เนาะตายเนี่ยเออไม่ชัดတော့บ่ไม่ชัดတော့ตัวอะหลูดาริอ่ะไม่ได้จะဖြစ်ตัวไม่ได้จะဖြစ်ตัวတော့บ่แคมราชื่อยောက်ว่าได้ขาจ้ะแล้วชัดแต่ใส่เนเน่เป็ดตัวอ่ะอะแล้วตู้จ่องมานี่มาพี่จ่องมาพี่ชัดจ้อเผ็ดไปแก่ล่ะเงินเลยเงินนี่แหละอะပါရမီလဲပါတယ်ခင်ဗျာပြီးတော့ဖေးရဲ့စူးစားအရန်ကောင်းတယ် तू အရန်စူးစားအခုချိန် तू စူးစားတဲ့ဟာတွေကိုပြန်စစ်သားကြည့်ရင်ကျွန်တော်တို့တော့ तू လောက်လိုက်ပြီးတော့စူးစားအားထုတ်မှု तू နဲ့ရှင်တော့အများကြီးกว่าနေသေးတယ် तू ကတော့တော်တော်လေးကိုစူးစားအားထုတ်မှုအရန်လည်းကောင်းတယ်ပြီးတော့ဟိုတဘာလည်းရှိတယ်ပြီးတော့ဟိုငယ်လေးတွေကဒီဇက်ထဲမှာလိုက်ပြီးတော့ဒီနုပညာလောက်ကိုစလုပ်ခဲ့တာဆိုတော့ तू experience တွေကလည်းအများကြီးပါ तू နဲ့ဘုသူရကြော်ရမှုတွေကလည်းအရန်များပါတယ်ခင်ဗျာအဓိက तू ကစူးစားအားထုတ်မှုအရန်ကောင်းတယ်အဲဝါဒနာတော့အဖေတာဖြစ်တဲ့တော့ကြောင့်ဟာတာနဲ့ပတ်သက်တာလို့တော့လုံးနိုင်ပါတယ်ဒါပေမဲ့အဖေကပြောတာမင်းဟာတာတိရစ္ဆာန်လုံးမယ်ဆိုလို့ရင်ဒါ၃ယောက်လုံးလေငါ့ကိုကြောက်မှာမဟုတ်ဘူးတဲ့မလုံးဖို့ပဲပြောတာမလုံးဖို့ပဲပြောတာပါတကယ်လဲဟိုသူ့အမိအောင်ပြတ်နိုင်မှုဆိုတာလွယ်တဲ့ကိစ္စတော့မဟုတ်ဘူးဗျာလုံးနိုင်ပါလုံးနိုင်ပါဟိုဟိုလူချင်းတော့ကြီးတော့မဖြစ်အောင်လုပ်တော့ဒါပေမဲ့ဟာတာပညာရက်တွေတော့ဇကားရမှာဟာတာကိုက်တာပါလို့ချင်းတိရစ္ဆာန်နိုင်အောင်တော့လေ့ကျင့်ထားတာပေါ့နော်ကိုရိုင်ကသာဟာတာတိရစ္ဆာန်မလုပ်တာပါအော်ကိုဖေယူမှတ်မိနေသေးရဲ့ဆိုပြီးတော့ဝမ်းတာပီကီဖြစ်ပါတယ်အမှတ်တရပေါ့သူ့ကိုချစ်တဲ့ပိဿတွေကတင်တာပဲချိုးဟာရီဆိုကျွန်တော်တို့တော့
မသိရဟာကြီးမကြည့်ရတယ်မကြည့်ဘူးရဟာကြီးပါကြည့်ဘူးရဟာကြီးပြည့်စက်ပြန်တင်မှကြည့်ရပြန်ကြည့်ရတာပေါ့အဲ့ဝမ်းလာပါလေသူ့အခုဒီချစ်ပေးကြခံစားရတော့အခုချိန်ကတော့ဟိုလက်ရှိချိန်ကလည်းမရှိတော့တဲ့ခါကျသူ့ကားကြီးပြန်ကြည့်လို့ရှိရင်တော့သူ့ပြည့်စက်တရားတွေလည်းပြန်ကြည့်ခံစားရတာပေါ့အဓိကပြောငါဖေငယ်တော့ဘလို့ပါလားဆိုတဲ့ဟာကြီးတော့ရှိရပါပေါ့ဘာတွေပြောင်းလဲกว่าช้าว่าแล้วဆိုတော့ဟိုကျွန်တော်တို့ကိုယ်တိုင်အနေနဲ့ကတော့ဒီမလို့ဖြစ်တဲ့ကြားထဲမှာဟောအဖေမရှိတော့နောက်ပိုင်းမှာဒီနုမြာလုပ်ကိုပို့ပြီးဝန်းစာပြေးရတော့ကျွန်တော်တို့ဖြစ်ခဲ့ပါတယ်အဲ့တော့ဟိုဝန်းစာအနေနဲ့တော့အရင်နေ့တော့အများကြီးกว่าว่าပြီးတော့ကိုယ်ယုံကြည်မှုရှိရခင်ဗျအဲပိတ်သက်ရဲ့ဟိုအဖေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့မှာ influence ရှိမှုကတော့အရင်တိုင်းပါပဲဥမော့သားဆိုလို့ဥမော့ဆိုတဲ့နာမည်ကိုရှေ့ကပါပြီးတဲ့ကအဖေဟိုအဖေကိုအမြဲတမ်းချစ်ကြတာပေါ့နော်ခံရတာပေါ့ခံရတာပေါ့ခုချိန်ရောအိမ်မက်နေမက်နေတော့ဘယ်ပဲသွားသွားသူ့သူ့သားရည်ဆိုလို့ချင်းလူလူရှိလူပြည်လူချစ်တယ်ပေါ့တယ်ကုညီပေးမဲ့လူပေါ့တယ်အဲ့လိုအခုကျွန်တော်တို့လုံနေရတယ်သူ့အကူညီရမခင်ဘူးအဲ့လိုပတ်စံရှိလို့လုံတာလည်းမဟုတ်ဘူးဒါပဲအဖေရဲ့သားရည်မဟုတ်လို့အဲ့လိုလုံမယ်ဆိုပြီးတော့လုပ်ပြတာပေါ့စီဇန်လေးကတော့ဟိုပြောမှာဆိုလို့ချင်းတော့ဖိအီးနဲ့ပတ်သက်တဲ့ biography movie မှာပေါ့ဘယ်လိုပြောလဲပိတ်သက်မသိသေးတဲ့အဖေရဲ့မိသားစုရဲ့အစိတ်ခံစားချက်အကြောင်းလေးတွေပြီးတော့သူ့မောင်နှမဟိုသူ့မောင်နှမအကြောင်းလေးတွေရောပြီးအမှုညာခက်တမ်းမှုအကြောင်းလေးတွေရောဟိုပိတ်သက်ပြန်လဲအဖေကြောင်မှတ်မိလောက်အောင်အဖေကြောင်လေးလည်းအရင်ထက်ပိုပြီးတိလောက်အောင်ဆိုတော့ရည်ရွယ်ချက်နဲ့ဒါလေးကိုရိုက်ဖြစ်တာပါပြီးတော့အဖေတို့လည်းမှတ်ကြောက်တိုင်လေးတစ်ခုဒါအနေနဲ့လှုပ်ပေးခွင့်ရအောင်လှုပ်ပေးမယ်ဆိုရယ်ဆုံးဖြတ်ချက်ကြောင်ပါငေါတော့ဟုတ်ရတယ်ပြောမယ်ဘယ်သူနဲ့ပို့လို့လဲဆိုတော့ဟိုဟာပြောမယ်စိတ်နေစိတ်သားမှာဆိုလို့ရှိရင်သူနဲ့စင်တယ်ဟိုပြောမယ်ဒီဟိုခနာကိုပုံစံလေးဟိုတချို့ပြောမယ်တချို့ရုပ်တံလေးကြောင့်ကျွန်တော်နဲ့စင်တယ်ပြောအဲဟာသားညာရှိရဟိုဟာကြောင့်အငယ်ကောင်နဲ့သွားစင်တယ်ရောက်တစ်မျိုးစီတော့သူ့သွေးပါတော့တစ်မျိုးစီတော့ဖြစ်ကွဲဝါးတဲ့ပုံစံမျိုးပါပဲဟိုအဖေကိုအမြဲတမ်းဟိုအားပေးရပြည့်တဲ့တွေကနောက်နှစ်တွေအများကြီးကြာသွားလို့ရှင်လေအဖေကိုမိမသွားပါနဲ့အဲပြီးလို့ရှင်အဖေကိုလည်းအများသတိရနေအောင်ကျွန်တော်ညီကိုတွေနေနဲ့လေဒီနည်းပြန်လုပ်တွေကိုဆက်လုပ်ရှာဝိုင်းနေအဖေနာမည်ကိုလည်းထိနေအောင်လုပ်မယ်လို့ကြိုးစားထားပါတယ်ခင်ဗျအဲ့တော့ကြောင့်အားပေးကြပါလို့ဆိုပြောချင်ပါတယ်ညီပြန်လုပ်အမှားများပါရင်လေခွင့်လုပ်ပေးပါလို့ကြားနေပဲတောင်းပါပါ